ဟုတ်ပါပြောမယ်အဲ့ဟုတ်ပါဖြစ်လာမက်လောင်ခေါင်းမက်လောင်ခေါင်းမကောင်းမက်လောင်ခေါင်းမက်လောင်အခုကျွန်တော်တို့ဒါစင်သေးချောင်းကိုကျွန်တော်တို့တာတိုင်ဟုံးဘက်ကနေပြီးတော့မှစပြီးတော့မှကဲတဲ့ရေးစလှုပ်ရှားနေပါရှင်သေးချောင်းစင်သေးရွာကိုစပြီးတော့တာတိုင်ဟုံးဘက်ကနေပြီးတော့မှကျွန်တော်တို့ရတယ်လို့ဝင်ပြီးတော့မှကဲတဲ့နေပါရေးအနောက်ဘက်ကနေကဲတဲ့ရေးနည်းနည်းကြံ့ကြံ့မှုရှိပါတယ်ခင်
နေတာကလည်းတချောင်ကျွန်တော်တို့ဒီမှာလေချားကနေဖြတ်မောင်းရတာကလည်းတချောင်တော့ပန်ကဒလက်တွေကျိုးတာရယ်ရှိပါတယ်အားကြောင့်ကဲတဲ့ရေးနည်းနည်းကြန့်ကြာနေတာကိုကျွန်တော်တို့သီးခံခွင့်လို့ပေးပါကျွန်တော်တို့ရောက်အောင်တော့အကောင်းဆုံးကျိုးသားပြီးတော့ကုညီကဲတဲ့နေပါနဲ့ခင်ဗျာအခုလည်းရှိကျွန်တော်စကီးဘုတ်တစ်စီးနဲ့ဆက်လေးတစ်စီးနဲ့ဘရတော်ကိုဘယ်စင်တရားနေလားဟုတ်ဟုတ်စင်တရားဟုတ်ဘာထိထားသေးရောတရားဘာထိထားသေးလားတရားမထိပါဘူးဟုတ်ဟုတ်ကနေရတော့ပါလောင်ဟုတ်ဘယ်ရပါလောင်တော့ကျွန်တော်တို့ရှိတော့ပြင်မလားရံမီတက်ကိုဟင်းတရှိစင်သေးချောင်းဘက်ကိုစောက်ဝင်နေပါစင်သေးရွာဘက်ကိုကျွန်တော်စောက်ဝင်နေပါပြီဒါပထမတစ်ခေါက်ပေါ့ပထမတစ်ခေါက်ကိုကျွန်တော်73ရောက်ရောက်20ကျော်ပါတယ်ချော်လို့တိပင်မောဘလူဆိုတာပါလားဖုန်းမပါသေးဘူးအခုကဖွဲ့သွားကြည့်တိပင်မောဘဖွဲ့လားဟာဖွဲ့ဟိုဒီလည်းကောဒီလည်းကောမကြမ်းနေတယ်ဖွဲ့ကူညီကယ်ဆယ်တဲ့နေရာမှာအခက်အခဲတော်တော်ရှိတဲ့အတွက်ကျွန်တော်တို့ကယ်ဆယ်ရရနည်းနည်းနောက်ကျတာဖြစ်ပါတယ်ဖုန်းတွေကတော့ကျွန်တော်ကယ်ဆယ်ဝင်နေရမှာကျွန်တော်လည်းဖြေချခြင်းတော့မရှိပါဘူးဖြေချလို့လည်းမရဘူးဖြစ်နေတာဒါကကယ်ဆယ်ရတစ်ဖက်နဲ့မလို့ကျွန်တော်တို့ဒီဖုန်းခိုင်လို့ပဲဆက်မပြေလို့ပါကျွန်တော်တို့ဒီနေ့ပဲကျွန်တော်ဒီနေ့ပဲတစ်ချက်ဆောင်လိုက်စကီပြုတ်လာလို့ရှိရင်ခုနလိုမျိုးလူတွေပါလာလို့ရှိရင်ကျွန်တော်ဝိုင်းပြီးတော့ထမ်းပြီးတော့ကုညီလို့ရဟိုမှာကျွန်တော်အစေးပွက်လဲဟိုမှာဖြစ်လာတယ်ဖြေးတစည်းဖြေးတစည်းတော့ပါတယ်ဖြေးတယ်မို့လို့ဒီတန်းချောင်းလုံးပြောက်လို့ရတယ်ဖယ်လန်းချောင်းနိုင်တယ်ဒီဒီဒီတန်းချောင်းအိုက်ကောင်တန်းချောင်းရောက်ပြားကြီးပတ်ကြည့်ပြီလားကျွန်တော်အဲ့မှာဟိုကဒီဇလုတ်တရှိတယ်ဒီတရောက်ကျော်တော့နေဒီကဒီဘက်ကိုဟိုဇလားနဲ့ဟိုကတရောက်တော့ကျော်ကြတယ်ကြည့်ရည်အဲ့တော့တစ်ချက်သွားကြည့်လို့ရအောင်သွားလို့ရလားသွားကျွန်တော်ကွက်သွားပြီအပင်ပေါ်မှာလားတို့ကတို့ကကျွန်တော်ကွက်နှံ့អော်တော့អော်တာတော့ទူးတော့မទူးဘူးဟုတ်လားနှံ့អော်ပြီးအကြားရောက်တော့အဲ့လေနဲ့တက်တာရောက်ချင်ပြောသွားရရရအောင်ချင်တော့ရအောင်ချင်ပြောတော့ဒီပေါ့ဟဲ့ကဒီကကျွန်တော်လေ3ဒီလေ3ဒီဖြစ်ပါပြီမိုးလဲနည်းနည်းပါသွားပြီဖြစ်ပါပြီကျွန်တော်အချိန်ကြီးကိုကြီးအဲ့လေဆက်မပါဘူးဆိုလို့ရှိရင်အကိုတို့ရေတံဘက်ကိုတော့သွားလို့မရဘူးဘယ်သူသွားမလဲဘယ်သူဆွဲမလဲကိုတို့ပြောအောင်ဘယ်သူဆွဲမလဲတက်လည်းမပါဘူးဆိုအကိုတို့အန်ဒီရရှိတယ်မနေ့ကကျွန်တော်ပြောပြမယ်ဖြစ်စဉ်ကိုတင်းချောင်းလေးကိုအဲ့ဖောင်လိုက်အကိုမျောပါသွားတယ်လူတွေဒီကိုတို့လည်းဒီမြေကဒီလောက်တန်းနေကူးလို့မရဘူးဒါနဲ့သွားကြလို့မရဘူးအစ်မပြေဘူးဆက်မပါဘူးနော်အဲ့တည်းကဘာဖြစ်နိုင်လဲဆိုရင်အကိုတို့ကိုယ်တိုင်တော့ဒါကိုကျွန်တော်နီးစက်ရဒီနောက်ရောက်လာဆိုလို့ရှိရင်လည်းမချောင်းနိုင်တဲ့လူရှိလို့ရှိရင်တော့ဒီဘက်ကနေဆွဲလို့ရတယ်ဒီတော့မရတော့ဘူးဒီတော့လည်းဆိုရင်ဒီတော့ရောင်းကနာဟိုးကနေရာဒီလူသွားလို့ရတဲ့လောက်ထိကိုကျွန်တော်ဆွဲလိုက်မယ်အဲ့လိုအရှိန်ကြီးရဲ့အခုမှနောက်တစ်ခုဩအဲ့ဒါနဲ့ယူလို့ရမယ်နော်အာဆိုရင်ဆနာဟိုနေရာနေပြီလမ်းလျှောက်လာတဲ့နေရာနေပြီဆောက်လိုက်ဟန်ကြီးနော်ဟုတ်ရရကျွန်တော်သွားလို့ဒီဘောလူတွေကိုဒီဘောတင်လိုက်ရေထဲကနေမကူခိုင်းတော့နဲ့တပီဘောကတော့ဟိုရေကြီးရောင်းလို့ရအောင်ဒီကတောင်းမယ်ဒီဘက်ကလူကြီးတော့လောက်ကိုတူဘောဒီကိုတွေရောက်လာပါပြီဟိုကဲသိတို့ကိုပုံကြီးတယ်ဟောမြင်လိုရရင်ကားတူချွတ်အဲ့လူတွေဒီကကျွန်တော်နဲ့ပူပေါင်းအဖွဲလူရဲထက်ပြစ်ထားပါလေဒိုပြင်းမနာတွေးလို့ရှင်ဖွဲ့ရဒီကိုတွေရောက်နေပါပြီအခုကကျွန်တော်တို့ဟိုစ
ซินดีบักก็นี่ซินดีจนเราตาไหนงูบักก็นี่วนพี่รอมาอนาคตชานี่พี่รอมาสาดนี่แกได้ยิซะลงนี่บาบิไอ้มาจนเราดีจนเราเล็กสิแกได้ยิสะคันพ่นหาในเนี่ยที่กูสกีบอกก็ไม่ยောက်ได้ด้วยแลนด์บักก็นี่พี่รอมาจนเราดีสัตว์ลิอตีลีนี่นะบอสบอสตีลีนี่นะอะไรนี่เนี่ยจนเราดีบักกูทรานสปอร์ตเปลี่ยนลงเนี่ยဖြစ်ပါတယ်ยาเสยาเสเอาพ้งสัตว์เนี่ยพ้งสัตว์พี่อกุญญีตองท่าเนี่ยมีบ้าปิดูญีโกมอมมะเหมียเราโรบักก็เลยอัดหน่ายซုံးกุญญีส่งแย่นี่บาเลยครับเนี่ยเออไม่จามีเรามิมี่โตกัดแค้กูตะไนตะไนผีชิ้นไหนเนี่ยอลงอ่ะเราสะติพี่รอเออเฮ้ยกดเด้ไอทำโม่เลยสมัยเด็กอยู่อ่ะโดนนะช่วยเราสั่นเลยโดนสกีบอร์ดมาเนี่ยมาอันนี้เอาว่าเงาดูအပင်တို့နဲ့ညှိပြီးဆက်လေတန်းကနေရစ်ပြီးတော့မှဒါတော်တော်ကြံ့ကြံ့နေတဲ့အနေထားအခုလောတဲ့တော့ကျွန်တော်တို့ရေကိုကြီးဘွားနေတာလေးတွားနေရေမကြသေးပါဘူးအရင်မကြသေးပါဘူးဆိုပေမဲ့ကျွန်တော်တို့အရင်ထက်ကြီးတော့မတိုးတော့ပါဘူးနော်အရင်တော့မတိုးတော့ဘူးတဖြည်းဖြည်းနဲ့တော့ရေတရိပ်ရိပ်နဲ့တော့အကျနေပေါ့မိုးကလည်းအဆက်မပြတ်ရွာနေရဆိုတော့ဒီအနေထိုင်းပဲလက်ရှိအနေထိုင်းတာနေမဲ့ရေကချိနေသေးရဲ့ဗျာရလားကိုပါတောက်တာမရဘူးလားနေသားတွေမရဘူးဟောလာချောက်လို့ရအဲ့ရေတွေကလမ်းမချောက်ဘူးဟုတ်ဘုဘမှာတာပေါင်ထိတ်ရှိတယ်